Silong chin di in a pong pin. Ho shi shi rong ga shwa ti yo ma phu u ti yok ga tu ta tong yong ne du du ni thai ma de. Tru tong yong sa long ga a lou jo sa du ri phit de. Da ba me tru ga ti chain lu yan phit ni da ba de. A phu u ga tru ko silong ang jo sa ba me ma aw myin mu phit ni ba de. Shwa da ri ga tru tong yong ye a lou jo sa da ko ti mat pyu ja ba me tru yan phit da ko ဟာတာလို့လောင်ပြောင်ကြီးရှိကြပါလေ။လာပေါင်းများစွာကြာပြီးတဲ့နောက်မှာတော့အဖိုးအူကဖျားနာပါတော့လေ။သူကသူ့သားတွေကိုစီစီလုံးလုံးနေကိုပြောပေမဲ့သူတို့ကတားမထောင်ကြပါဘူး။အဲဒါကြောင့်သူကသူ့သားတွေကိုလက်တွေ့တင်ရစာတစ်ခုတင်ပေးဖို့ဆုံးဖြတ်လိုက်တယ်။အဲဒါမှသူတို့တွေမတူညီရာတွေကိုမေ့ပြီးစီစီလုံးလုံးနေကြအောင်ဖြစ်တယ်။အဖိုးကသူ့သားတွေကိုခေါ်လိုက်တယ်။အဖိုးက ငါမင်းတို့ကိုထင်းစီတစီပေးမယ်။အချောင်းစီခွဲပြီးတော့အချောင်းတိုင်းကိုနှစ်ပိုင်းချိုးရမယ်။ထင်းချောင်းတွေကိုပုံမြန်မြန်ချိုးနိုင်တဲ့သူကစုပို့ရမယ်။အဲ့လိုပြောလိုက်တယ်။တားတွေကသဘောတူလိုက်တယ်။အဖိုးကထင်းချောင်း၁၀ချောင်းပါတဲ့ထင်းစီကိုပေးလိုက်ပြီးသူတို့ကိုတစ်ချောင်းချင်းစီအပိုင်းပိုင်းချိုးဖို့ပြောလိုက်ပါတယ်။သူတို့ကခဏလေးအတွင်းမှာပဲထင်းချောင်းတွေကိုအပိုင်းပိုင်းချိုးနိုင်လိုက်ကြတယ
စတင်ပြီးတော့ရှမ်းဖြစ်ပါတော့တယ်အဖိုးကပြောလိုက်တယ်ဒါတော့စားပွဲကမပြီးသေးဘူးအခုအဖေကနောက်ထပ်ထင်းစီတစီမင်းတို့ကိုပေးမယ်မင်းတို့အဲ့ဒါကိုတော့အချောင်းကြီးစီပုံပင်နဲ့အစည်းလိုက်ချိုးရမယ်သားတွေကလည်းသဘောတူကြပြီးထင်းစီကိုချိုးဖို့ကြိုးစားကြတယ်သူတို့ဘလောက်ပဲကြိုးစားကြိုးစားသူတို့ကချင်းစည်းကိုမချိုးနိုင်ကြဘူးဖြစ်နေတယ်။သူတို့အဖေမှားချပြီးတဲ့အတိုင်းပြီးမြောက်အောင်မလုပ်နိုင်ကြဘူး။သားသုံးယောက်ကသူတို့မလုပ်နိုင်တော့တဲ့အကြောင်းကိုအဖေကိုပြောလိုက်ကြတယ်။အဖိုးကပြန်ပြောတယ်။သားတို့တွေ့လား။မင်းတို့ချင်းချောင်းတစ်ချောင်းတည်းကိုအပိုင်းပိုင်းချိုးပစ်လိုက်နိုင်မယ်မဲ့ချင်းစည်းကိုမချိုးနိုင်ကြဘူးမလား။အဲဒါကြောင့်မင်းတို့သာစူးစီးလုံးလုံးနေမယ်ဆိုရင်ဘသူကမှကြည့်ကြရအောင်မလုံနိုင်ကြဘူးမင်းတို့ညီကိုချင်းချင်းအချိန်လုံးရံဖြစ်နေမယ်ဆိုရင်တော့မင်းတို့ကိုဘယ်သူမှစူအလွဲတကူတိုက်ခိုက်နိုင်ကြမယ်မင်းတို့စီလုံးကြဘူးအဖေပြောချင်တယ်သားသုံးယောက်ကစီလုံးကြီးရဲ့အင်အားကိုနားလည်သွားကြပြီးတော့ဘလို့အချိန်နေမှမစူသူတို့စီစီလုံးလုံးနေပါတော့မယ်လို့သူတို့အဖေကိုခတိပေးလိုက်ကြပါတော့လေဒီပုံမြင်လေးရဲ့သင်ခန်းစာကတော့စီလုံးချင်းသည်အင်အားဆိုတာပါပဲဂိုရီလော့ခ်စ်နဲ့ဘဝသုံးကောင်ပုံမြင်တယံယောခါကတောအုပ်ကြီးထဲမှာနေထိုင်တဲ့ဘဝသုံးကောင်ရှိပါတယ်သူတို့ကတော့ကြီးမားလာတဲ့ဖေဖေဘဝကြီးရဲ့အလယ်လက်ဆိုင်ရှိတဲ့မေမေဘဝကြီးရဲ့ဘဝပေါ့ဆာလေးရဲ့ပဲဖြစ်ပါတယ်တနေ့မနက်မှာတော့မနက်စာစားဖို့သူတို့စံပြုတ်ကတိတ်ကိုပူနေတဲ့အတွက်အီးသွားအောင်ဆောင်ရင်တော့ထဲကိုလမ်းလျှောက်ထွက်ဖို့ဆုံးဖြတ်လိုက်ကြတယ်သူတို့ထွက်သွားတဲ့အချိန်မှာပဲဂူဒီလော့စ်လို့ခေါ်တဲ့ကလေးမလေးကတစ်ပင်တွေချာကလမ်းလျှောက်လာရင်သူတို့အိမ်လေးကိုတွေ့ရှိသွားတဲ့သူမကတကားခောက်လိုက်ပေမဲ့ပြန်ဖြေတယ်မကြားတဲ့အတွက်တွန်းဖွင့်ပြီးတော့အတွင်းကိုဝင်သွားလိုက်တယ်သူမရှိမှာတော့ထိုင်ကုန်ကြီးတစ်လုံးရယ်ထိုင်ကုန်အလက်တစ်လုံးရယ်ထိုင်ကုန်အသေးလေးတစ်လုံးရင်နဲ့ဇပွဲတစ်လုံးကိုတွေးလိုက်ရပါတယ်။ဇပွဲပေါ်မှာကတော့စံပြုတ်ထည့်ထားတဲ့ပုဂံလုံးကြီးတစ်လုံး၊ပုဂံလုံးအလက်တစ်လုံးနဲ့ပုဂံလုံးလေးတစ်လုံးတို့ရှိနေပါတယ်။ဂိုရီလော့စ်ကဗိုက်စာပြီးစံပြုတ်ကိုလည်းအရသာအရန်ရှိနေတဲ့ပုံပေါက်တဲ့အတွက်ကြောင့်သူမကထိုင်ကုန်အကြီးမှာထိုင်ပြီးတော့ဇုံအကြီးကိုကောက်ကင်ပြီးတော့ပုဂံလုံးအကြီးတွေကစံပြုတ်အနည်းငယ်ကိုတောက်လိုက်ပါတယ်။ဒါပေမဲ့ခုံကအရန်ကြီးနေပြီးတော့မနှဲကုတ်ကပ်ပြီးတော့ထိုင်နေရတယ်ပြီးတော့ဇွန်းကလည်းအရန်လေးနေပြီးတော့ဆံပြုတ်ကလည်းအရန်ကိုပူနေတယ်ဂိုရီလော့စ်ကမြန်မြန်ခုန်ချလိုက်ပြီးတော့ထိုင်ကုန်အလက်စီကိုသွားလိုက်တယ်ဒါပေမဲ့ဒီထိုင်ကုန်ကကြာအရန်ကိုနူးညံ့နေပြီးတော့ပကံလုံးအလက်ကဆံပြုတ်ကိုတောက်လိုက်တဲ့အခါမှာလည်းအရန်ကိုအေးနေတယ်အဲ့ဒါကြောင့်မို့သူမကခုံသေးသေးလေးစီကိုသွား
ဆုံးတသေးလေးကိုကောက်ကင်လိုက်ပြီးတော့ပကံလုံးလေးတွေကစံပြုတ်ကိုတောက်ကြည့်လိုက်တယ်ဒီတစ်ချိန်မှာတော့စံပြုတ်ကအရန်မပူတလို့အရန်လည်းမအေးနေတော့ဘူးတဲ့စံပြုတ်ကအနေတော်လေးဖြစ်ပြီးအရန်ရတာရှိနေတော့သူမလည်းအကုန်စားလိုက်မိတယ်ဒါပေမဲ့ထိုင်ကုန်လေးအထွတ်သူမရဲ့ကိုယ်အလေးချိန်ကတိတ်ကိုလေးနေတော့ထိုင်ကုန်လေးကအပိုင်းပိုင်းကျိုးသွားတယ်ပြီးတဲ့အခါမှာတော့ဂိုရီလော့စ်ကအပေါ်ကိုတက်သွားတဲ့အခါအိယာသုံးခုကိုသူမတွေ့လိုက်ရတယ်အိယာကြီးတစ်ခုရဲ့အိယာလေးတစ်ခုရဲ့အိယာလေးတစ်ခုရဲ့ပေါ့သူမလည်းအရန်ပင်ပန်းနေပြီမို့အိယာကြီးပေါ်တွေ့တက်ရင်းနဲ့လှဲချလိုက်တယ်အိယာကြီးကအရန်ကိုကြီးနေပြီးတော့လှဲရတာလဲမကြောနေဒါနဲ့ပဲအိယာလက်ပေါ်ကိုလှဲချလိုက်ပြန်တော့အရန်ကိုနူးညံ့နေပြန်ရောနောက်ဆုံးလဲကြရောအိယာတေးသေးလေးပေါ်တွေ့တက်လိုက်တဲ့အခါမှာတော့ကွက်တီပဲဂိုရီလော့စ်ကခဏလေးအတွင်းမှာပဲသူအိပ်ပျော်သွားတယ်ခဏလေးကြာရောဘုံဘုံသုံးကောင်ဟာတောထဲကလမ်းလျှောက်နေရကနေပြန်ရောက်လာကြတယ်သူတို့ရောက်ရောက်ချင်းမှာပဲအိမ်ရှိတကားကပွင့်နေတာမြင်လိုက်ရတော့အိမ်ထဲကိုဝင်ပတ်ကြည့်ကြတယ်အိမ်ထဲရောက်တာနဲ့ဘုံဘုံဖေဖေကသူ့ထိုင်ကုန်းကိုကြည့်ပြီးတော့အတန်ကျယ်ကျယ်နဲ့អော်လိုက်တယ်ဘာခေါကိုတယောက်ယောက်ထိုင်သွားတယ်ဟဲ့ဘုံဘုံမိမိကလည်းနူးညံ့တဲ့အတန်းနဲ့ပြန်ပြောတယ်။ကျမခုံကလေးတယောက်ယောက်ထိုင်သွားတယ်။ပြီးတော့ဝတ်ဝင်လေးကအတန်တိတိလေးနဲ့ပြောပြန်ရော။သားထိုင်ကုန်ကလေးတယောက်ယောက်ထိုင်သွားတယ်။ခုံတော်ကျိုးနေပြီ။ပြီးတော့ဝတ်ဝင်ဖေဖေကသူ့စံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့သူ့အတန်ကျဲကြီးနဲ့អော်လိုက်ပြန်တယ်။တယောက်ယောက်ကငါစံပြုတ်တွေကိုစားသွားတယ်ဟဲ့။ Now ဝတ်ဝင်မိမိကသူစံပြုတ်ခွက်တွေကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့လေးသာခက်အေးအေးနဲ့ပြန်ပြောလိုက်တယ်။တယောက်ယောက်ကကျမစံပြုတ်တွေကိုစားသွားတယ်။နောက်ဝတ်ဝန်သားလေးကသူစံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့သူ့အတန်ခက်သေးသေးလေးနဲ့ပြောလိုက်ပြန်တယ်။တယောက်ယောက်ကသားစံပြုတ်တွေကိုစားသွားတယ်ပြီးတော့အခုအကုန်ကုန်သွားပြီ။အဲဒီနောက်မှာတော့ဝတ်ဝန်သုံးကောင်ကအပေါ်ထွက်ကိုပြေးတက်သွားကြတယ်။ပြီးတော့ဝတ်ဝန်ဖေဖေကသူအိယာရှုပ်ပွားနေတာကိုသတိထားမိသွားပြီးတော့လေသာအကျဉ်းကြီးနဲ့អော်လိုက်တယ်။ငါအိယာထဲမှာတယောက်ယောက်လာအိပ်သွားတယ်ဟဲ့။ဘုံဘုံမိမိကလည်းသူ့အိယာခင်းနေတွန့်နေတာကိုသတိထားမိသွားပြီးတော့လေသာပြော့ပြော့နဲ့ပြောလိုက်တယ်။ကျမအိယာထဲမှာလည်းတယောက်ယောက်လာအိပ်သွားတယ်။နောက်ဘုံဘုံသားလေးကလည်းသူ့အိယာကိုကြည့်ပြီးတော့လေသာတိတိလေးနဲ့ပြောလိုက်တယ်။တားအိယာထဲမှာဘယ်သူလဲမသိဘူးအိပ်နေတယ်။ဘုံဘုံသားလေးကတအားကိုအတန်ဆူဆူလေးနဲ့អော်လိုက်တာမို့ဂိုရီလော့စ်ကလန့်လို့သွားတယ်။သူမကအိယာဘောကနေခုန်ထပြီးလှေကားတစ်လျှောက်အောက်ကိုပြေးဆင်းပြီးတော့တောအုပ်ထဲကိုပြေးထွက်သွားတယ်။အဲဒီနောက်မှာတော့ဘုံဘုံသုံးကောင်ကသူမကိုဘတော်မှထပ်မတွေ့ရတော့ပါဘူး။မွေဟောင်းနဲ့ကြီးကံများပုံပြင်ဟိုးရှိရှိတုန်းကညောင်မင်းကြီးတစ်ပင်မှာကြီးဖို့ကြီးမှတစုံလွဲနေထိုင်ကြပါလေ။သူတို့နေထိုင်တဲ့သစ်ပင်ရဲ့အောက်မှာတော့တောင်ငုံအသေးလေးတစ်ခုရှိပါလေ။ဒီနေ့မှာတော့အရန်ကိုအန္တရာယ်ရှိတဲ့ငွေဟောက်တစ်ကောင်ကအဲ့ဒီတောင်ငုံလေးမှာဓာရောက်နေထိုင်ပါလေ။အဲ့လိုလာနေတာကကြီးကန်းနှစ်ကောင်အတွက်တော်တော်လေးဒုက္ခရောက်စေပါလေ။ရက်တော်ကြပြီးတဲ့အခါမှာတော့ကြီးမကကြီးဥသုံးဥဥပါလေ။အဲ့ဒီဥသုံးဥကိုဝတ်ပြီးတဲ့အခါကြီးပေါက်ကလေးသုံးကောင်ပေါက်လာတယ်။ကြီးပေါက်ကလေးတွေကအတိုက်အနီးမှာပျော်ရွှင်စွာဆော့ကစားနေပါတော့တယ်။ဒီနေ့မှာတော့ဖေဖေကြီးနဲ့မမေကြီးကကလေးတွေကိုအတိုက်ထဲမှာထားခဲ့ပြီးအစာသွားရှာတယ်။သူတို့သွားတာနဲ့မွေဟောက်ကသူ့တွင်ထဲကနေထွက်လာပြီးတစ်ပင်မော်ကိုတွားပြီးတော့တက်လာပါလေ။သူကတနားစရာကောင်းတဲ့ကြီးပေါက်ကလေးတွေကိုချက်ချင်းတိုက်ခိုက်ပြီးတကောင်မိတကောင်စားပစ်လိုက်ပါလေ။ဖေဖေကြီးနဲ့မမေကြီးကညနေပြန်ရောက်လာတဲ့အခါမှာတော့သူတို့ကလေးတွေကိုအတိုက်ပဝန်းကျင်မှာရှာပေမဲ့ဘမားမှရှာမတွေ့ဘူးဖြစ်နေပါလေ။မမေကြီးကသူ့ကလေးတွေကိုရုံမာတဲ့မွေဟောက်စားလိုက်ပြီးဆိုတာရှင်းမိပြီးတော့စတင်ငိုကြွေးပါတော့တယ်ဖ
ဖဖေကြီးကသူ့မိမကိုနှစ်သိမ့်ပြီးနောက်တစ်ခါဒီလိုမျိုးလုံးဝမဖြစ်เสียဘူးလို့ပြောလိုက်တယ်။သူကအဝေးကိုပြန်တန်းသွားပြီးဒီစိုးဝါးလို့နဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲလို့စူးစမ်းစဉ်းစားနေတယ်။အဲ့ဒီအချိန်မှာပဲဘယင်မကြီးကမျက်စိမှာရေလာချိုးပါတယ်။သူမကသူမရဲ့ပလဲလေဆွဲကိုဘေးကိုချွတ်ချလိုက်ပြီးအဆောင်နှစ်ယောက်ကိုလေဆွဲကိုစောင့်ကြည့်ဖို့ပြောလိုက်တယ်။ဘယင်မကြီးနဲ့သူမရဲ့အရန်ကိုလှတဲ့လေဆွဲကိုမြစ်ပေါ်ကနေပြန်သွားရင်ဖဖေကြီးကတွေးရှိလိုက်တယ်။ဖဖေကြီးကမြစ်ကမ်းမနာကိုအလှမြန်ဆင်းလိုက်ပြီးသူ့နှုတ်သီးနဲ့လေဆွဲကိုထိုးတုပ်လိုက်တယ်။ပြီးတော့အဝေးကိုပြန်သွားတယ်။အဆောင်တွေကဒုတ်ချောင်းကြီးတွေယူပြီးဖဖေကြီးနောက်ကိုလိုက်ကြတယ်။ဒါပေမဲ့ဖဖေကြီးကညံထက်မြတ်တာကြောင့်အဆောင်တွေကိုတစ်ပင်စီကိုခေါ်ဆောင်သွားပါလေ။သူကလေဆွဲကိုမွေဟောက်ရဲ့တောင်ငုံလေးကိုပြစ်ထည့်လိုက်တယ်။အဲ့ဒီအချိန်မှာပဲမွေဟောက်ကအိပ်ပျော်နေပါလေ။အဆောင်တွေကလေဆွဲကိုငွေဟောက်တွင်းထဲကနေသူတို့ဒုတ်ချောင်းတွေနဲ့ယူကိုစူးစားပါလေ။သူတို့ကတောင်ငုံကိုရိုက်မိပြီးငွေတွင်းကပြိုကျသွားပါလေ။ငွေကတွင်းထဲကနေထွက်လာပြီးတော့အဆောင်တွေကိုမြင်တဲ့အခါမှာကြောက်လန့်သွားတဲ့အတွက်ထွက်ပြေးသွားပါလေ။သူကဘတော်မှပြန်မလာတော့ဘူး။ကလေးတို့ရေတကယ်လို့ငါတို့သာစိတ်ထားကောင်းနေဆိုရင်ငါတို့ပြဿနာတွေကိုဖြေရှင်းနိုင်မယ့်နည်းလမ်းကိုစဉ်းစားနိုင်ပြီးတော့အလွယ်တကူရှင်းနိုင်မယ်ဆိုတာသင်ငန်းစာအဖြစ်နဲ့သင်ယူလိုက်ကြပါစို့